ကျေးဇူးတော်ရှင်ဆရာတော်ရှင်မြတ်ကြီးဗျာယနေ့ညသာသနာတော်နှစ်2566နှစ်ကောဇာတက္ကရာ1384ခုနှစ်တပူရဲလာပြည့်ကျော်10ရက်ခရစ်နှစ်2023ခုနှစ်ဖေဖော်ဝါရီလ14ရက်အင်္ဂါနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥဆိုးလွင်ထွန်းဒေါ်နွန်ရွယ်ဝင်းသမီးကေတာယုသာတိတ်ဒီဆိုးဝင်းဆိုင်အထယ်ဆက်မိသားစုမန္တလေးမြို့မောင်တိတ်ထီဆိုးဤမွေးနေ့အလူ15နှစ်ပြည့်မင်္ဂလာနှစ်ပတ်လည်ကုသိုလ်အဖြစ်နှစ်ပတ်သောမိဘများအားမူတာ၍ဦးကြည်သာဦးဒေါ်မြင့်သိင်္ဂီလိုင်းသာမောင်မင်းတန့်ကြည်သာမောင်လင်းထက်ကြည်သာမိသားစုကျေးဇူးရှင်ဖခင်ကြီးဦးမောင်တန်းဦးလှကိုတို့အားယေစု၍ကျေးဇူးရှင်မိခင်ကြီးဒေါ်တန်းထီဒေါ်မြင့်မြတ်တို့အားဦးထိတ်ထားလည်းဦးဟန်တက်ခိုင်ဒေါ်ဆန္ဒမုံမုံမြင့်တမီမဝင့်ဟန်ချေမမေဟံဝင့်သူတိဟပရစတိုမီသားစုပြူးလင်မျိုးမကိုးမျိုးနေကွဲလွန်သူမိဘနှစ်ပါးဖြစ်သောဥဆိုးအောင်ဒေါ်တန်းတန်းဝင်းနှင့်ခင်ပွန်ဦးစင်းဝေမောင်တို့အားယေစု၍ဒေါ်ရင်မာဆိုးသာမောင်ပြည့်ဖုံးခန့်မိသားစုဥကြောက်စိန်ဒေါ်ရင်ဘုသာမောင်ကောင်းကျော်မိုးတမီမဟန်ຫນွေဦးဂရင်းဂျိတ်ဟိုတယ်မိသားစုမြိတ်မျိုးဖေဖေဦးတင်ဦးမေမေဒေါက်တာအေးအေးသိန်းအကိုဦးသက်နိုင်ဦးအမဒေါက်တာလင်းစုခိုင်တို့အားဦးထိတ်ထား၍မောင်ကောင်းဟန်ထက်မတ်မြတ်ယတနာတိုးတို့ဤမင်္ဂလာဦးတရားလူဖခင်ကြီးဦးစိန်ထွန်းမိခင်ကြီးဒေါ်အေးဤသာဦးနေလင်းအောင်တမီဒေါ်ကြည်ကြည်ကျိုင်တို့အားယေစု၍တမီဒေါ်ခင်တန်းဝင်းဒေါ်ညိုညိုသာဦးဝင်းနိုင်တမီမဆန်းဆန်းဝင်းအကယ်ဒမီပါတိတ်ဆိုင်မိသားစုတို့မှစုပေါင်းဆင်ရင်ကျင်းပပြီလို့အပ်တော်အွန်လိုင်းဓမ္မသဘင်နဲ့ဆက်လို့ရေးကျေးဇူးတော်ရှင်ပါမောက္ခကျောင်းဆရာတော်ဖခင်ကြီးမှတရားဒေသနာတော်များဟောကြားချင်းမြင့်ပေးသနာတော်မူပါယံဖခင်ကြီးတော်ခြေတော်ဆုံးခတ်၍ယုတ်သေးစွာရှောက်တာအပ်ပါသည်ဖခင်1384ခုနှစ်တဘောရလာပြီကျော်ဆယ်ရက်2023ခုနှစ်ဖေဖော်ဝါရီလ14ရက်အင်္ဂါနေ့၌အွန်လိုင်းမှာဟောကြားအပ်သောပိဋကတ်တော်လာတရားမင်းအကြောင်းအပိုင်းနှစ်တရားဒေသနာတော်သုတ်ပေါင်း25သုတ်ရှိတဲ့အထက်မှာ3သုတ်ကိုတော့ဟောပြီးသွားပြီအခု၄ခုမြောက်ဖြစ်တဲ့တုတ်ကစာပြီးတော့ဟော၄နံပါတ်တုတ်ကတော့ဝိပစိတ်တိတုတ်တလို့ခေါ်တယ်ဝိပစိတ်တိတုတ်တဝိပစိတ်တိဆိုတာအတုရခေါင်းဆောင်ရဲ့နာမည်ဖြစ်တယ်ເທວະနဲ့အတုရအတုရတွေကအဘိနာရဲ့ရှေးဦးအရင်ရောက်နေတဲ့နတ်တွေဖြစ်ပြီးတော့ထေဝါဆိုတာနောက်ထပ်ရောက်လာတဲ့နတ်တွေအဲ့လိုနာမည်ခွဲပြီးတော့ခေါ်တာအတုရာတကြမင်းရောက်လာတဲ့အခါရှေးဦးစွာရောက်နေတဲ့တိနတ်တွေကိုပုပ္ပထေဝအတုရာနတ်တွေလို့ခေါ်တယ်အတုရာတွေကိုပုပ္ပထေဝလို့လည်းခေါ်တယ်ရှေးဦးရောက်နေတဲ့နတ်တွေမကြာခဏစစ်ဖြစ်နေကြတယ်သူတို့အချင်းချင်းမှာစစ်ဖြစ်တယ်ဆိုတာလူပြည့်ကားလို့တဏ္ဍတ်တွေအမြောက်တွေပုံစံနေနဲ့ထုံးမြတ်နေနဲ့ဒီလိုဓာရီလှမ်းနေအဲဒီလိုတုတ်ထမျိုးတော့မဟုတ်ဘူးတဲ့အင်းအာပြပြီးတော့ဘာနဲ့တူတုံးဆိုလွန်ဆွဲဝဲလို့ပေါ့တယောက်နဲ့တယောက်တွန်းညတွန်းညကြတစ်ဖွဲ့နဲ့တစ်ဖွဲ့တွန်းထုတ်ကြသွေးတစ်ဖက်တန်ယူတော့မဖြစ်ဘူးတဲ့သူတို့စစ်ပွဲอ่ะအဲ့တော့မကျေနပ်မှုကိုအကြောင်းပြုပြီးတော့နတ်ပြည်မှာလည်းပဲစစ်ပွဲဆိုတာရှိနေသေဝသူရသင်္ကမောသင်္ကမဆိုစစ်ပွဲပဲ
Dewatura tingkamu. Dewane aduraruye jama pide sepueri. Takupin ngak bide cici. Takupin puenai puenai. Boba dewasore aduraruye. Taurina debiru setai di sijara. Hudi tauda malewe eri setai dhane patela. Tuhan biasa biasa holuraga di sedai dago di kata orang mau, tapi kami ni esen itu orang dia, adu yuze kau nebo, tuh kau sesi dah, erago di kata biro orang, jaza atomu nebo de biro, mana ya orang, di kara, di lo kudo kamu si biro. Nanti aku usulnya ada mimpi datang bawa, cuaca atau mu, dan mutar. Rayaan ini cuaca atau mu dan mutar bu, ya sabya. San muna ini nih horap sedap. Aku di ini ada di tikan yang nih pada dehat nih pada birho, tikan musa. Tapi kami ni ya tikan mu. Kandi doresa lo kore. Kandi sura tikan. Tikan ne sura dewe ka paro se. Kaya ke de jau nyari u. Ong i biro. Tung piang mu ma piu wene. Tung piang mu suri ma. Lene tung ne lene ne tung piang ma tung piang namo. Sikwa ma tung piang namo. Tika ne sura seka, seka le madaubya. Madaubya mu sura kula se, kua se sura se, da taubya na dukhore. Kula se re lu diya go, kua piyambiro se suyo me, da se ne taubya na khore. Shaiden ne de se, le ne taubya na dukhore. Ro khandiye o diya ga, se ne dao madaubya mu dukhore. A piyong me piyeng. Di pinggu ni tambah je, ku segu tina kan di dokor. Sedia ramai jin afu, toto, nongen ramai dobya mula nene ramai dobya mu, seni ramai dobya ni deh seni, tak kan di mahu, no kan di sura seni ramai dobya mak kan di sedeh, era tadi tama, no. Khandiya Devega Kamutahani Swayitaditakuru Khore. Seya Swayitaditakuru. Longara Nyao Matong Laude Changkai Ne Seya Nitaadaku. Kuku Seya Sogara Rigu. Seya Nao Matong Piyamiro. Matong Piyamene. Tu Piyodamiya Rigu. Kaune Nalone Matheve Nitaadaku. Khandiya Khore. No? Nenek ramu dongbiamu, nenek ramu dongbiamu. Saya dia ada macam nafu. Ada juga ada kandi mahobiam. Ada juga solo. Ada yang kandi dikannya sura dewa. Biar mabiora, madongbiam nanti. Kandi lu biora mau buse nenek dongbiamu dong masih lu biora, no? Ada mac kandi se. Kandi toresa. Di segelung negu dua biru tahun ni sih. Di kanye kau no mulai mulai ocehan sa. Maka kau na mandemya o xiangjian na. Doresa. Kandi ne doresa. Si ne dong. Kau bama soga muri u matung biana kandi. Maka kau ne mung mandemya o xiangjian na ga doresa. Era dulu kau ni ya kau yakin nak kuwe kandi doresa so. Eri mah, tahu di, biasa orang jauh mah, biasa biasa. Selang ni dek ku ni ne korup sade. Buddha bapa bekuwe dewa dura tengah mau temu bab julo hati. Dewa ne dura ru. Sensai ne sepuh dek ku sih orang apa sih kere. Eri
စစ်ပွဲမှာအဓုရာခေါင်းဆောင်ဝိပဿိတိအဓုရာကသူရဲ့နောက်လိုက်အဓုရာတွေကိုသူကမှားထားတယ်အေးဒေဝရီရှုံးပြီမင်းတို့နိုင်ရတယ်ဆိုလို့ရှိရင်တက္ကကိုဒေဝရီရဲ့ခေါင်းဆောင်တက္ကကို နောင်ဖွဲ့မှု၅မျိုးနဲ့သူ့နှောင်ချိုး၅မျိုးငါးနေရငါးဌာနမှာနှောင်ချိုးတဲ့ပြီးတော့သတ်စီခေါ်ခဲ့ပြောတာအတုရဏပြေကိုခေါ်ခဲ့ကျိုးနဲ့တုတ်ပြီးခေါ်ခဲ့လို့ပြောတာအဲ့ဒီကျိုးနဲ့တုတ်ရမယ့်နေရာကဘယ်မှာတုတ်ရမှာမလို့ဆိုခြေထောက်နှစ်ဖက်လက်နှစ်ဖက်လဲပင်အဲ့ဒါကိုကန္တာပင်စမေဟိပန္နေနေဟိပန္နေတဝါ ကန္တာဆိုလေလေဘင်းလေဘင်း၅ခုမြောက်ဖြစ်တဲ့လက်နှစ်ဖက်ခြေနှစ်ဖက်၄ခုလေဘင်း၅ခုအဲ့ဒီမှာကျိုးနဲ့ချီပြီးဆွဲခေါ်ခဲ့လို့ပြောတာเนาะအသူရဏပြည့်ကိုဆွဲခေါ်လာခဲ့အသူရဘုံမြို့ကိုဆွဲခေါ်လာခဲ့လို့ပြောအဲ့လိုမှားထားသလို တရားမိညာလေဒေဝရီကိုမှားတယ်သူစစ်ပွဲမှာဒေဝရီကနိုင်ရပြီအသူရာတွေရှုံးလို့ရှင်တော့မင်းတို့ဝေပတ်စိတ်တိဆိုတဲ့အသူရာခေါင်းဆောင်ကိုကျိုးငါးချောင်းနဲ့ငါးနေရာဌာနမှာကျိုးနဲ့တုတ်ပြီးတော့ဒေဝရီရဲ့သူဓမ္မတပါရောက်အောင်ဆွဲခေါ်ခဲ့ဒေဝရီအစည်းအဝေးလုပ်တဲ့နေရာကိုသူဓမ္မလို့ခေါ်တယ် သူဓမ္မတပါအဲ့ဒီသူဓမ္မတပါကိုအကြောင်းပြုပြီးတော့မြတ်မပြေကလည်းအဲ့ဒီသူဓမ္မဆိုတဲ့အတုံးကဝင်လာတာဖြစ်တယ်နော်သူဓမ္မဆိုတာတရားမင်းရဲ့အလောင်းဖြစ်တဲ့မခလူလင်ရဲ့အကြီးဆုံးဇနီးမသူဓမ္မအဲ့ဒီတော့သူဓမ္မရဲ့နာမည် ဒါဝိဒ္ဓနာပြေအောင်တော့သူကုသိုလ်ကောင်းမှုကြောင့်အဲ့ဒီအစည်းအဝေးခမကြီးကဖြစ်ပေါ်လာတာဖြစ်တယ်သူ့နာမည်နဲ့ဖြစ်ပေါ်လာတာဖြစ်လို့သူ့ဓမ္မတပါဆိုအရာထင်ရှားလာတယ်သူ့နာမည်နဲ့သူကဇေယျဆောက်တုံးကအဲ့ဒါကိုသူ့နာမည်တက်ပြီးတော့လှူခဲ့တာဖြစ်လို့သူ့ဓမ္မတပါဆို ဒါဝိဒ္ဓဒီဝရီအစည်းအဝေးထိုင်လို့ရှင်အဲ့ဒီသူဓမ္မမှာထိုင်လေးရှိကြတယ်အဲ့ကြောင့်သူဓမ္မတပါတပါဆိုတဲ့စကားလုံးကအတူတကွဆွေးနွေးပြောဆိုတဲ့နေရာကိုတပါလို့ခေါ်တာနော်ပမာစကားတွေပြောတဲ့တပါရင်းနေဆိုတာကြတော့အဲ့ဒါတံပါရပမာက ဟိုပေါ်ပေါ်ကြီးပေါ်ပေါ်ပြောလိုက်တဲ့ခါတပါအလုပ်ဖြစ်သွားတယ်မအားတော့အဲ့ဒါကတံပါနော်တံပါရင့်နေဆိုတံပါရဆိုတာကုသိုလ်ကောင်းမှုအဆောက်အဦးတွေကိုပြောတာအဲ့ဒါအာဒီလူကတံပါရင့်နေလို့ပြောတာအဲ့ဒါကိုပြောတာအခုဒီတပါဆိုတာကတရေပါကုန်းရေတပါတပါပတိဆိုတဲ့စကားလုံးကတရားလာတယ်နော်တပါအဲ့တော့မောင်ရေးရပါတပါပတိဆို အဲ့တပါရဲ့အကြီးကဲကိုတပါပတိလို့ခေါ်တယ်။တပါဆိုတာသဟပတန်တိအထတိတပါအတုတကွဆွေးနွေးတိုင်ပင်ပြောဆိုတဲ့အဆောက်အဦးသို့မဟုတ်နေရအစည်းအဝေးခမ်းမကိုတပါလို့ခေါ်တယ်။ခေါ်တယ်ဒီမှာတော့ဘာလို့ဘောရုံခေါ်တယ်တော့မသိဘူး။ဒါအစည်းအဝေးခမ်းမတွေက တပါပတိတပါစီဝေခမအဲ့ဒီစီဝေခမမှာအကြီးကဲလုပ်တဲ့ပုဂ္ဂိုလ်ကတပါပတိခေါ်တယ်။ဒါလွတ်တော်ကိုလည်းတပါလို့ပဲခေါ်တာပေါ့။ဒါကြောင့်မို့တပါပတိကြီးခမရဆိုပြီးတော့ပြောကြတာနဲ့စီဝေအဲ့တော့သူဓမ္မတပါဆိုတာအဲ့ဒါပဲ။ဒေဝရီရဲ့စီဝေထိုင်တဲ့နေရာသူဓမ္မတပါ
ตะจำไม่เนี่ยมาท่าได้ตีวะริก็ไหนรู้สิวิปัสสัยติของสองกูตุรมะตะบากูขอแกงานเนี่ยมาจูเนี่ยฉี่ตกพี่แล้วขอละแกจูเนี่ยจูเนี่ยฉี่พี่แล้วขอละแกฉี่รอบนะเพชี่แม้เล่นนะเพชี่แม้เล่เบ้มาฉี่แม้จูเนี่ยฉี่พี่แล้วขอละแกโดยสุดทีเจ็งสิบเว้มา อัตุราริยะชုံตัวดิวาริยะไหนเนี่ยไหนไล่ได้ขาจ้ะรอวิปัสสัยติสุดะอัตุราของสองกูจูงาจองเนี่ยตกพี่รอตุรมะตะวาขอตัวจ้ะเออตกได้สุดะบลุตกถ่าตรงสอตรุจูงะโหเรนุปิงกุเมียนโลหะမျိုးดิไส้เนี่ยเวฉี่เลยไส้เนี่ยเวผีไป อ๋อกูรู้องค์ท่านโจแล้วไม่หอบผู้นายน้องโจแล้วไม่หอบผู้ไอ้ลูกโจမျိုးไม่หอบผู้ใส่เนี่ยเว้ยเอ๊ะพันบีบีเมงงาฉิไล่บีโจเนี่ยตกไล่บีลูกประสาทก็ไปเปล่าอยู่มั้ยอะตกบีดาဖြစ်ว่ะเออตั้วตั้วละบลุละดอกบ่ฉิดอกกูเลยโจก็ตันล้ําဖြစ်ตัวเลยเนี่ยเพ่แลโจตันล้ําဖြစ်ตัวเลย เราใส่เนี่ยเว้ยฉีหนองเนี่ยใส่เนี่ยเว้ยโอ้ผีไปเลยป่ะใส่เนี่ยฉีหนองပြီးတော့အဲ့ဒီအတုရာခေါင်းဆောင်ကိုသူတို့မှတပါခေါ်သွားတာခေါ်သွားပြီးတော့ကျိုးနဲ့ฉีပြီးတော့အဲ့မှာထားတယ်တကြမင်းကြီးကသူတို့မှတပါမှာဝင်လိုက်ထွက်လိုက်တော့အစည်းဝေးရှိတဲ့ကသူဝင်လာတယ်ပြီးရင်ထွက်သွားတယ် အဲ့တော့ဝိပဿနာတည်းအတူတာကောင်းဆောင်ကိုမလှုပ်ဖက်နဲ့အဲ့ဒီမှာဂျိုးနဲ့ခြီးထားဖန်ထားတယ်ပေါ့နော်ဖန်ထားတာဟိုရဲစခန်းပို့တာမဟုတ်ဘူးဖန်ထားပြီးတော့အဲ့ဒီအစီဝေးခံမပေးမှာပဲခြီးထားတာဖြစ်တယ်ခြီးထားတော့တရားမင်းကြီးကဝင်လိုက်ထွက်လိုက်လုပ်တဲ့အချိန်မှာအတ္တပါဟိပြုတာဟိဝါစာဟိအကောတတိဝိပဿတိက အသူရကောင်းဆောင်ကတရားမင်းဝင်တိုင်းထွက်တိုင်းတရားမင်းမြင်လိုက်တိုင်းဆဲရတယ်ကလော်တုတ်နော်ဘယ်လိုဆဲရလဲဘယ်လိုဆဲရတော့ဆိုဆဲနေစေမျိုးဆိုတော့ဤခွေးကြီးဝက်ကြီးဆွဲတဲ့ပုံစံမျိုးတွေနဲ့ဆဲရတယ်တခိုးကြီးအဲ့လိုတရားမင်းကိုမြင်နိုင်မြင်နိုင်ကျန်တဲ့စကားတွေနဲ့ ไอ้จันนั้นเนี่ยสกาฤทธิ์เนี่ยไอ้จันนั้นเนี่ยสกาကိုอัตตปาหิพรุตาหิวาสาหิလို့ပြောอัตตปาဆိုတာตัปปะဆိုတဲ့စကားလုံးကဘောဓုတ္တအနေနဲ့မှတ်အစီအပြောမှာဆိုတပါယံတာတုတပ္ပလူကြားထဲမှာပြောလို့ကောင်းတဲ့စကားဟာတပ္ပတပ္ပလို့ခေါ်တယ်เนาะလူကြားထဲမှာပြောလို့မကောင်းတဲ့စကားမျိုးကိုอัตตปาလို့ခေါ်တယ်အဲ့တော့อัตตปาหิ သူတော်မဟုတ်သူရုပ်တို့ရဲ့အတုံးဖြစ်ကုန်သောဖရုသာဟိကြမ်းကြမ်းကြမ်းချုပ်ကုန်သောဝါစာဟိစကားတို့ဖြင့်နားထဲမှာဟိုအမတန်ကြမ်းတဲ့စကားတွေနဲ့ဆယ်ရေးချင်းချောက်ဆဲတာကဟိုတမျိုးချင်းချောက်တာဆိုတာတမျိုးချင်းချောက်တဲ့ဆိုတာမင်းငါနဲ့တွေ့ရင် တော့ကြတွေ့မယ်အဲဒီကတော့မင်းဥသွားလို့ငါဖန်ခံရတဲ့နောက်တစ်ခါကျငါဥယင်မင်းမသက်တာဘူးလက်ဖြတ်မယ်ဆက်ဖြတ်မယ်ပေါ့အဲ့ဒါပြိပတ်တာခေါ်တယ်ချင်းချောက်တယ်ဆဲတယ်ချင်းချောက်တယ်တရားမင်းကြီးကအဲ့ဒါဝေပစိတိအတုတာကဆဲတာကောင်းတော့ဆဲတဲ့အခါကျတော့တရားမင်းကြီးရဲ့ ဝိဇန္တနိုင်ထာကိုမောင်းရတဲ့မာတလိဆိုရထားမောင်းရုံနဲ့မဟုတ်ဘူးမာတလိသင်္ဃာကောဆိုတာသင်္ဃာကလို့သုံးတဲ့အတွက်ကြောင့်သူ့ရဲ့အခုပြေလို့ပြောနိုင်တာပေါ့တရားမင်းရဲ့အလုပ်ကိစ္စတွေကိုကိုယ်ရန်တော်အနေနဲ့လုပ်ပေးနေတယ်ပြေဆိုသဘောမျိုးပဲမာတလိဆိုတဲ့နတ်သားကတရားမင်းကြီးသွားစရာရှိနေတဲ့သူက
ဝိဇ္ဇန္တရထာကိုမောင်းပေးတယ်ဝိဇ္ဇန္တရထာကိုမောင်းပေးတယ်တခြားကိစ္စဝိဇ္ဇာရှိတယ်သူကလုတ်ပေးတယ်အော်ခုခုကိနေနဲ့ပြောရင်ပီအက်ဆိုပေါ့သင်္ကဟကဆိုတရားမင်းကြီးကိုအကူကြီးပေးတယ်နဲ့အဲ့တရားမင်းကြီးကိုအဲ့လိုဆွဲဆဲတဲ့အခါကျတော့တရားမင်းကြီးနဲ့အတူဝင်လိုက်ထွက်လိုက်လုံးနေတယ်မန္တလေးက တရားမင်းကြီးကိုပြောတယ်တရားမင်းကြီးနဲ့မန္တလေးနဲ့ပြောနေတဲ့စကားတွေကထိုင်ရလောက်ပဲ။တော့အပြန်လာပြောတာ။အဲ့ဒါအဓိကပဲ။ဟိုဆဲတာတွေတော့ထဲရေးမထားဘူးဒီမှာ။နော်။ဆဲရင်ဆဲမျိုးဆိုတာကြတော့စောရောတိ၊တခိုးကြီး၊တမရကြီး၊နွားကြီး၊ခွေးကြီးအဲ့လိုဆဲတာတော့။ဆဲရင်ဆဲ ပါလို့ဒီမုံလို့ဒီလူမိုက်ကြီးအဲ့လိုဒီဆဲအဲ့လိုဆဲတာကိုတရားမင်းကလုံးဝမတုံ့ပြန်ဘာမှမပြောဘူးမကြကြအောင်ဆောင်သွားနာပဲသူလုံးဆဲရှိရလုံးမြင်တိုင်းဆဲတာဟုတ်ကဲ့အဲ့ဒါကိုနားမခံတာတော့မန္တတိကတရားမင်းကြီးကိုပြောတယ်ဖယာနုမကဝတက်ကထုတ်ပလျာနောတိတိခတိ တရားမင်းကိုခေါ်တာတက်ကအရှင်တရားမင်းမခဝါလူ့ဘဝတုန်းကမခဆိုရဲနာမည်ရခဲ့လို့မခဝါမခဝါတက်ကမူလနာမည်ကမခအခုနတ်ပြည့်ရောက်လာတော့တက်ကအဲ့တော့အရှင်တရားမင်းကြောက်လို့တိခတ်နေတာလားသို့မဟုတ် ရှင်တရားမင်းကအင်အားမရှိလို့တိခတ်နေတာလားလောကမှာတိခတ်နေဆိုတာကြောက်လို့လည်းတိခတ်နေကိုကအားမရှိရင်လည်းတိခတ်ရတယ်အားမရှိတယ်ဆိုတာသူ့ကိုတုဖက်ပြီးတော့မလုံနိုင်ဘူးဆိုရင်လည်းတိခတ်တိခတ်ရခြင်းနှမျိုးသူ့ကိုမရှင်းပြနိုင်ရင်လည်းတိခတ်ကြောက်ရင်လည်းတိခတ်အဲ့တော့တရားမင်းကဘာမှမတုံ့ပြန်တဲ့အခါကျသူကအားမလို့အားမရဖြစ်ပြီ ရှင်တရားမင်းကြောက်လို့တိခတ်နေတာလားသို့မဟုတ်အင်အားမရှိလို့တိခတ်နေတာလားသူနန္တောဖုဒံဝါစံတမ္မုခဝိပဿိတိနောတကယ်ကိုကြံကြံထန်ထန်ဆဲရိတ်တိုင်းထွာနေတဲ့ဝိပဿိတိအတူတာခေါင်းဆောင်ကကြံကြံထန်ထန်ဆဲတိုင်းထွာနေတာကိုကြားရဲ့တန်းနဲ့ဘာဖြစ်လို့တိခတ်နေတာလဲ ဒီကောင်နှပန်းကိုဝင်ကျင်းမလာပေါ့ဆိုလိုတာနော်ဘာဖြစ်လို့တိခတ်နေတာလဲကြောက်လို့တိခတ်နေတာလားကိုကအင်အားနဲ့လို့မတုံ့ပြန်နိုင်လို့တိခတ်နေတာလားဓမ္မတတိယမေးလိုက်တဲ့စကားမေးတော့တရားမင်းကဖြေတယ်နာဟံဗယာနာထုတ်ပလေယာခမမိဝိပဿိတိနောဝိပဿိတိသူတာကောင်းဆောင်ကိုငါကကြောက်လို့တိခတ်နေတာလည်းမဟုတ်ဘူး ငါမှာအင်အားမရှိလို့တိခန္ဓာလည်းမဟုတ်ဘူးတဲ့ကထန်ဟိမာရီတော်ဝိညုပါဠိနပဋိသင်ယုစီငါလို့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တယောက်ဟာလူမိုင်းနဲ့တုဖက်ပြီးတော့ဘာလို့ရံဖြစ်မှာလဲဒါအဲ့ဒီစကားလေးမှတ်ထားပါငါလို့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာဟိုအသိဉာဏ်မရှိတဲ့ဘာလနဲ့ဘာလို့တုဖက်ပြီးတော့ပြောနေမှာလဲငါတို့အဆင်ရင်မဟုတ်ဘူးဆိုတဲ့အိပဲပြော သူကတိခန့်စိတ်တိခန့်ပုံကကြည့်ငါလူပညာရှိတဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တယောက်ကအသိဉာဏ်ခင်းမဲ့တဲ့ဝိပဿိတိနဲ့ဘာလို့တုဖက်ပြီးတော့ပြောနေမှာတော့လောကလူတွေကတော့မခံကျင်တဲ့စိတ်နဲ့ပဲတုဖက်နေကြတာသူကတစ်ချက်သူကတစ်ခွန်ဆဲရင်ကိုကနှစ်ခွန်ဆဲလိုက်တာအဲ့ဒါကိုလည်းလူမိုက်ဖြစ်သွားတာသူကတစ်ချက်ခေါက်ရင်ကိုကနှစ်ချက်ခေါက် အဲ့တော့လူမိုက်ချင်းပြိုင်တဲ့အတိပဲရောက်သွားတယ်အဲ့တော့တရားမင်းကအဲ့လိုမဟုတ်ဘူးကထန်ဟိမာရီတော်ဝိညာဉ်ရယ်ငါလို့ပညာရှိတဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်စဉ်းစားတတ်တဲ့ပုဂ္ဂိုလ်ဟာဘာဖြစ်လို့အသိဉာဏ်ကင်းမဲ့တဲ့လူနဲ့တုဖက်ပြီးတော့လုံနေမှာလဲဗမာတွေတော့ပြောတယ်ဒီကလေးနဲ့တုပြောမနေနဲ့ဟုတ်လားကလေးနဲ့တုရံဖြစ်မနေနဲ့တော့ကလေးနဲ့တော့ပြောကြတယ်အဲ့လို
လူကြီးချင်းကြတော့ခြားပါလေနော်ကလေးနဲ့ကြတူမပြောနဲ့ဆိုတဲ့ပဲအဲ့တော့ပညာရှိတဲ့ပုဂ္ဂိုလ်ဟာလူမိုင်းနဲ့တူဖက်ပြီးတော့ရမဖြစ်နဲ့ဒါတကြမင်းကတုံ့ပြန်ပြောလိုက်တဲ့စကားအဲ့ဒီမှာမန္တလေးကထပ်ပြီးတော့ပြောတယ်ဘိယောပါလံပပ္ပစေယုနောသတပတိတိရကောဒီကောင်းလေးကိုမဟန်တာဘူးဆိုရင်နော်လူမိုက်တွေကသူတို့ကိုဟိုဆဲရင်မင်းဆဲအောင်မလားကွာဆိုတပြားနဲ့ချတော့ချိန်လုံးနဲ့ရိုက်အဲ့ဒီလိုမဟန်တာဘူးဆိုလို့ရှိရင်သူကပို့ပို့ပြီးတော့လှုပ်လိုက်မယ်တဲ့လူမိုက်ဆိုတဲ့ကောင်းကကိုကပြန်မပြောလို့မဆဲမတားမြစ်ဘူးဆိုလို့ရှိရင်ပို့ပြီးတော့သူတို့ကဆဲလာလိုက်မယ်တဲ့တတမဖုသေနဌန္ဒီနဓီရောပါလံနိသေရီဒါကြောင့်ပညာရှိတဲ့ပုဂ္ဂိုလ်ဟာလူမိုက်ကိုနော်ပြင်းပြင်းထန်ထန်ဒဏ်ခတ်ပြီးတော့အေးယူရမယ်လို့ပြောဒါတမပုဂ္ဂိုလ်တွေတွေးတဲ့အတိုင်းတွေးတာပဲမတ္တရိယာဟောသူ့ကိုမတားဘူးဆိုရင်ဒီကောင်ပိုးပို့ပြီးတော့ကဲလာလိမ့်မယ်အဲဒါကြောင့်သူထုံးနဲ့ရိုက်ပြီးတော့ဆဲအောင်ဟာဆဲအောင်ဟာဆိုပြီးတော့တုံးနဲ့ရိုက်ပြီးတော့တားမယ်ငယ်ငယ်တုန်းကပါလောတန်နေနဓမ္မတိဆိုတာလေစာလေးရေးထားခဏခဏအရိုက်ခံပါလောလူမိုက်ကိုဓမ္မနေနထုတ်ဖြင့်ဓမ္မတိဆုံးမအပ်၏စာမကျက်ဘူးဆော့တယ်ရံဖြစ်တယ်ဆိုရင်ခေါ်ပြီးတော့ချိန်လုံးနဲ့ချဘုန်းကြီးတွေကြောင်းပါအဲ့လိုအရိုက်ကတော်တော်ခံရတယ်ကိုကကြည်တော့လည်းရိုက်တာပဲကိုငယ်တော့လည်းအရိုက်ခံကိုကြည်တော့ရောအဲ့ဒါအတူယူပြီးကိုကလည်းရိုက်တာကိုလည်းကြတော့လည်းရိုက်တယ်ငယ်တော့အရိစာတော့အလွတ်ရတယ်ဘာလို့တန်နေတာဓမ္မတိဆိုရင်လည်းရိုက်တာပဲအဲ့ဒါကိုဒါတမန်အတွေ့အဖြစ်ပြောမှဆိုရင်မတားဖြစ်ဘူးဆိုရင်လူတွေလည်းတွေးကြတယ်လေဒီကလေးကမရိုက်ရင်မရဘူးမရိုက်ရင်ဒီကောင်လေးကန်တက်လိမ့်မယ်ရိုက်ဆိုပြီးတော့ရိုက်နေဆုံးပါတယ်လေ့ကျင့်နေရှိတယ်ဗမာပြည်မှာရိုက်ပြီးဆုံးပါတယ်လေ့ကျင့်ရှိနိုင်ငံညာတွေမှာတော့ရိုက်ဆုံးမတာသိမရှိတော့ပြောတယ်။ဘုမပြေတော့ရိုက်ဆုံးမတာ။ဘုန်းကြီးတွေအရိုက်တန်တော့အကြည့်လို့အဆိုးတွေတောင်ရှိသေးတယ်။ဘုန်းကြီးတွေအရိုက်တန်တယ်။ဘာလို့ရိုက်တန်လဲဆို။ဟိုရင်းနဲ့ဆုံးမစာတွေတောင်မှရှိတယ်လေ။တည်လွှမ်းလို့မင်းတို့ကြော်ဆို။ရှင်မတိလဝန္တဆုံးမတာလားမသိဘူးအဲ့ပါငယ်တော့မင်းတို့စာမအမဲနဲ့ဆူညံဆူညံလုံးနေလို့ရှိရင်မင်းတို့ကြောကိုတည်ရည်သာလွှမ်းထားပြီတော့ရိုက်တော့မှာပဲကြောကိုတုံးနဲ့ရိုက်တည်ရည်လွှမ်းတော့မင်းတို့ကြောဆိုရိုက်တယ်ကြောင်းအစိုးရကြောင်းနေမှာလည်းပဲကြောင်းဆရာတွေဆရာကြီးတွေဆရာမတွေရိုက်တယ်လို့ပြောတယ်ကျိုးကြရလက်ဖွားကိုပြည်ရနေရိုက်တာလည်းရှိအဲ့တော့ရိုက်ပြီးတော့ဆုံးမတဲ့အလေးကျင်ရှိတယ်အဲ့ကြောင့်မို့လို့မန္တလေးကပြောတာဘိယောပါလာပပ္ပစေယုနောသတပတိသေးတယ်ကိုမတားဘူးဆိုရင်ဒီကောင်ကပို့ပြီးကန့်တက်လာလိမ့်မယ်တဲ့တန်တမဘုသေနဌာနေနဓီရောပါလာနိသေရီထုံးနဲ့နာနာရိုက်ပြီးတော့ဒီကောင်ကိုမဆဲအောင်ထုံးနဲ့နာနာရိုက်ရမှာလို့ပြောဆိုက်ပြီးတော့တားမယ်လို့ပြောအဲ့တော့တရားမင်းကြီးကပြန်ပြောတယ်အဲ့ဒါတွေကစိတ်ဝင်စားချက်ကောင်းတဲ့တရားမင်းကြီးရဲ့တန်ရလောက်သူပြောရပါတော့အေတတိဝအဟံမင်းကြီးဘာလတပတိသေးတယ်ပရံသင်ကုပိတံညတ်တော်ရောတတော်ဥပတမတိစိတ်ဆိုးနေတဲ့စိတ်ဆိုးပြီးတော့ဆွဲရည်နေတဲ့ပု
ปกติเอาโก้เด้ตติชิชิเนี่ยโก้อ่ะเย็นๆนี่นี่ล่ะฮะถ้าตู้ดาเมถาเนี่ยตุรุบาเว้เด้ทุ่งเนี่ยย้ายไปไม่ได้เสียจริงเสียทําไมสิโก้อ่ะบ่มาต้องเปียโก้อ่ะย้ายตู้อ่ะปู่ดอดะถั่วล่ะเอ้อเจ้าหมู่ยอตตอปรันติงกุปิตัญญะตัว ตะเพ็ดตาก็โทษะถั่วนี่เลยสรุปว่าตีเนี่ยยอตตออุปัตตมติตติถาพี่รอญิญญิญลีนี่ไหลเตอะไรญิญญิญลีนี่ดาวตู้บ่มาไม่เปล่าเว้หนีชิ้นหาเตที่อติญญ์แก่แม่เตปกโกดาหันตาจิ้มเตดาทวนะฉีเตหลูฤดูส่งมาเตนี่เวยัสสะพะยาก็ อะเรากะไปดูยิเนี่ยတွေ့တော့ငါလဲအဲ့တိုင်ပဲဒီနီးစနစ်ကိုတုံးတာပဲအဲ့တော့ဟိုကောင်ကြီးရဲ့တရှူရှူနဲ့ဒေါသတအားကြီးတာเนาะဒေါသကြီးတအားကြီးတယ်တညာလုံးသူ့ဘိမ့်မှန်နဲ့ကထွက်သွားအောင်အကြီးကြီးချောက်လန့်လက်နဲ့မျိုးစုံသုံးပြီးတော့ထွက်သွားအောင်လုပ်တာဗျာဒါပေမဲ့ဗျာကမေတ္တာပို့ပြီးတော့နေတာဆိုတော့သူ့လုံးလို့မရဘူး ไม่ย่าได้ขาจ้ะแล้วตูบ่ลุเลยตูคนไม่ปิ๊วเว้เนี่ยตูใบมันเนี่ยไม่หนีเนี่ยอะคุชะจินถั่วตัวอะลุเปียวတော့ญัสสอบยาก็เอ้เมงอ่ะไม่หนีเสียจังมุสุนะงาถั่วตาบ่กว่าสุถั่วตัวอ๋อดีลุร้อลွယ်ตาเว้เปียวลุสุลุงาตะญะลงม้องทุ่ดาไม่ถั่วผู้อะกูถั่วตัวสุรตูถั่วตัวตาเว้ไอ้จ้ะแล้วตูอ่ะ ပြန်လာခဲ့အောင်ပြန်ဝင်ခဲ့အောင်ဆိုအေးမင်းကဝင်စင်ကြည်သေးလဲငါပြန်ဝင်တာပေါ့ဆိုဗျာပြန်ဝင်နောက်ဒုတိယအကြိမ်တစ်ခါထွက်ခိုင်းမြန်ထွက်ခိုင်းတော့လဲဗျာထွက်ပေးလိုက်တယ်ပြန်ဝင်ခဲ့အောင်ဆိုပြန်ဝင်လာသူပြောတာကိုနှစ်ခါလောက်လိုက်ပြီးတော့လှုပ်ပေးလိုက်တာဟာသူ့ရဲ့မုံတိုင်းထန်နေတဲ့ဒေါသညှိနှောင်းလို့တဲ့နေတယ်အဲ့ဒါ ထောသဆိုတာတစ်ဖက်သေးဆိုရင်သူကတိတ်တစ်ဖက်သေးလှုပ်ရှားတဲ့မဖြစ်ဘူးနှစ်ဖက်ဆိုမှပိုပြင်းထန်လာသူကဆဲကိုကဆဲသူကရိုက်ကိုကရိုက်ဆိုပိုပြင်းထန်လာအဲ့တော့တစ်ဖက်ကညှိနေလိုက်လို့ရှိရင်အဲ့ဒေါသညှိသွားတယ်ဟိုတစ်ဖက်ရဲ့ဒေါသညှိသွားတယ်စမ်းကြည့်ကြပါလားအဲ့ဒါလို့ညှိသောအဲ့ဒါတက်နစ်ဖဲ့အဲ့ဒါ นี่ปริยัตตังเอริไดแม้ตะจามิญญีก็ပြောတာเอตติวะอหัมมิญญีปาลัตตะปริติเรนะปรันติงกุปิตัญญัตตวะยอตตโตปะตะเผตากะสิทธิ์โตณีเรสราโกตีโลชิงเอริสิทธิ์โตณีราโกเยยပြီးတော့เอฉัญญะณีไลดาหาตูโกตามิฉิมะဖြစ်တယ် သူတော်သားအရှိန်သေးအောင်လှုပ်တာပဲဖြစ်တယ်အဲ့ဒီကြတော့မန္တနီယတံပြန်ပြောတယ်မန္တနီယထပ်ပြောတယ်ဣတရေဝတိတိခါယဝစ္ဆံပတ္တမိဝါတဝအရှင်သကြာမင်းအဲ့ဒီတို့သီးခံနေတဲ့အပြစ်ကိုကျွန်တော်တွေ့တယ်သီးခံနေတဲ့အပြစ်ဟာယိန်ပြီးတော့သီးခံနေတာဟာ မကောင်းဘူးတဲ့ဖြစ်ရှိတယ်တိက္ကညမှာဖြစ်ရှိတယ်ရှေဒနာမင်းညတိပါလို့ပယမြယံတိတိခတိအစ္ဆရုဟတိထုံမီတော်ခေါဝပိနောပလာဤနံနွားဆိုတဲ့ကောင်နှကောင်ခွေလို့ရှိရင်ဂျန်နဲ့နွားတွေကကြည့်နေကြတာအဲ့တကောင်ကရှုံးပြီးပြေးပြီဆိုရင်နွားဥကအဲ့ဒီကောင်နောက်လိုက်တော့တာဝိုင်းပြီးတော့လိုက်တာ ထွက်ပြေးတဲ့ကောင်နောက်လိုက်တယ်အဲ့ဒါလိုပဲလူမိုက်ဆိုတဲ့ကောင်ကဒီကောင်ငါ့ကိုပြန်မပြောရဲဘူးကြောက်လို့တိခန့်နေတာလို့ဆိုရင်ပြေးတဲ့နွားနောက်နွားဟုတ်ကပို့ပြီးတော့လိုက်တယ်လို့ဟုတ်တယ်ပို့ပြီးတော့ဖိလာလိုက်ပဲအဲ့ဒါတိခန့်ချင်းပြစ်ဖယ်တဲ့ပခန့်နဲ့ချသူကမာတရိယအဲ့လိုပြောတာတိခန့်မနေနဲ့တုံ့ပြန်ရမယ်ဆို အဲ့လိုပြောတော့တရားမင်းကြီးကပါပြောတော့ကာမမင်းညတုဝါမပြောဖယမြယံတိတိခတိအေး
ကျောင်းလို့တိခဏ်နဲ့လိုပဲထင်းထင်းဘာကြောင့်ပဲထင်းထင်းထင်းနေတာထင်ပါစေ။အာမရှိလို့တိခဏ်နဲ့လိုထင်းထင်းထင်ပါစေ။တဒ္ဒထပရမအဋ္ဌခန္ဓာရဲ့ယောနာဝဇ္ဇတိလောကမှာကိုယ်အကျိုးစီးပွားလောက်ကြီးမားတဲ့အကျိုးဆိုတာမရှိဘူး။ကိုယ်အကျိုးအတွက်တိခဏ်ခြင်းလောက်အကျိုးရှိတာမရှိပါဘူး။တိခဏ်ခြင်းလောက် ဒီခန့်ခြင်းဟာကြီးမားတဲ့ကောင်းကျိုးချမ်းသာဖြစ်ပါတယ်အကောင်းဆုံးအကျိုးတရားဖြစ်ပါတယ်တရားမဟဲ့အဲ့ဒီကနေဆက်ပြီးတော့တရားမဟဲ့ပြောတော့တာထီတောင်းကစကားတွေရတယ်အေသူထင်းခြင်းထင်ပါစေထင်းသည်ဖြစ်စေမထင်းသည်ဖြစ်စေငါကြောက်လို့သူ့ကိုဒီခန့်နဲ့ကြောက်လို့ဒီခန့်နေတယ်လို့သူထင်းခြင်းထင်ပါစေ တဒ္ဒထပရမအဋ္ဌလောကမှာကောင်းကျိုးချမ်းသာဆိုတဲ့အထဲမှာတိခဏ်ခြင်းလောက်ဖြစ်စေတဲ့ကောင်းကျိုးချမ်းသာဆိုတော့လောကမှာမရှိဘူးတဲ့တိခဏ်ခြင်းဟာအကောင်းဆုံးအကျိုးစီးပွားဖြစ်တယ်တဲ့ဆိုပြီးတော့ဘာဆက်ပြောတော့ရောဟဝေပလဝတန်တော်ဒုပ္ပလတ္တတိတိခတိလူတယောက်ဟာကိုယ်ကအင်အားရှိပါလျက်ကိုယ်တဲ့အင်အားနည်းပါတဲ့ပုဂ္ဂိုလ်ကို တိခဏ်နေဆိုရစို့နိုင်ရတဲ့တန်းနဲ့တိခဏ်တာကြောက်လို့တိခဏ်တာပါဖြစ်ဘူးတချို့ကအနဲ့ပေးတယ်လေခန္တီစသောသတ္တဒါဆိုတာခန္တီစမနိုင်လို့တိခဏ်ရခြင်း၎င်းဆိုအဲ့ဒါမျိုးမဟုတ်ကိုကသူ့ရဲ့အင်အားကြီးတယ်ဟုတ်လားအင်အားရှိရတဲ့တန်းနဲ့ရောဟဝေပလဝတန်တော်တယ်ကိုကအနိုင်ရနေတဲ့ပုဂ္ဂိုလ်ဖြစ်လျက်တန်းနဲ့ထုတ်ပလတ်တာ အာမရှိတဲ့ပုဂ္ဂိုလ်တယောက်ကိုသိခံတယ်တဲ့တမဟုပရမန်ခန္တိနေဆံခမတိတုလို့အဲ့ဒီကိုကအနိုင်ရတဲ့တန်းနဲ့သိခန္ဓာကမှာတကယ်အကောင်းဆုံးသိခံမှုဖြစ်တယ်တဲ့ဘာဖြစ်လို့လို့ဆိုရင်အင်အားမရှိတဲ့သူကအမြဲတမ်းငုံခံနေရတာတဲ့အင်အားရှိရတဲ့တန်းနဲ့သိခန္ဓာအကောင်းဆုံးတဲ့ကိုကနိုင်နေရင်လျှော့ပေးနော် တော့ကလူတွေကပြတ်မပြောတာကိုကပဲအင်အားနဲ့တော့ငုံပြီးခံနေရတာဒါထုံးစံပဲနေဆံခမတိဒုပ္ပလောအာမရှိတဲ့သူကအမြဲတမ်းငုံခံနေရတယ်အဲဒီမှာတရားမင်းကဆက်ပြောတယ်အပလံတံပလံအဟုယတ္တဘာလပလံပလံလူမိုက်တွေအသုံးပြုတဲ့အင်အားကိုတဲ့တကယ်အားလို့မခေါ်ပါဘူး လူမိုက်တွေပြောတဲ့အာဟာကိုယ်နိုင်ရတဲ့အာဟာတကယ်အားလို့မခေါ်ပါဘူးတဲ့ဘလတ္တဓမ္မကုဋ္ဌတ္တပฏิဝတ္တနာဝိသတိဓမ္မကိုထိမ့်သိမ်းစောစောက်ပြီးတော့မှသိခန္ဓာကမှတကယ်အင်အားပါတဲ့လူမိုက်တွေရဲ့အင်အားကိုအင်အားလို့မခေါ်နိုင်ပါဘူးတဲ့တရားနဲ့သိခန္ဓာပုဂ္ဂိုလ်ရဲ့အင်အားကမှတကယ်အင်အားပါတဲ့ တတိဝတေနပပိယောယောကုဋ္ဌံပฏิကုဋ္ဆတိကုဋ္ဌံအပฏิကုဋ္ဆံတော့သင်္ကမ္မံဇေတိဒုစေအံတတိဝတေနပပိယောယောကုဋ္ဌံပฏิကုဋ္ဆတိစိတ်ဆိုးနေတဲ့လူကိုတုံ့ပြန်ပြီးတော့စိတ်ဆိုးတာဟာတဲ့စိတ်ဆိုးသူတဲ့ပို့ယုံညံ့နေတယ်နော်စိတ်ဆိုးသူကိုတုံ့ပြန်ပြီးစိတ်ဆိုးရင်စိတ်ဆိုးတဲ့ပုဂ္ဂိုလ်တဲ့ပို့ညံ့သွားတယ် လူတယောက်ကဒေါသထွက်နေဒေါသထွက်တဲ့လူကိုတုံ့ပြန်ပြီးဒေါသထွက်ရင်အဲ့ဒါပူညံ့သွားကုဋ္ဌံအပฏิကုဋ္ဆံတော့သင်္ကမ္မံဇေတိဒုစရံစိတ်ဆိုးနေတဲ့လူတယောက်ကိုမစိတ်ဆိုးပဲစိတ်ဆိုးခြင်းမရှိပဲနဲ့မေတ္တာမပြတ်နေတာဟာအောင်ခဲ့တဲ့စစ်ပွဲတစ်ခုကိုနိုင်ရခြင်းမဖြစ်တယ်။စိတ်ဆိုးနေတဲ့လူကိုကိုယ်စိတ်မဆိုးပဲနဲ့ နေခြင်းဟာအောင်းနိုင်ခဲ့တဲ့စစ်ပွဲတစ်ခုကိုအောင်းခြင်းပဲဖြစ်တယ်။သင်္ကမ္မံဇေတိဒုစရာဒုစရာဆိုအောင်းမွေးရခက်ခဲတဲ့သင်္ကမ္မံစစ်ပွဲတစ်ပွဲကိုဇေတိအောင်းရရောက်တယ်။ဒါတရားမင်းကြီးရဲ့အတွေးခေါ်လေ။နော်တရားမင်းကြီးရဲ့အတွေးခေါ်လေ။စိတ်ဆိုးနေတဲ့ပုဂ္ဂိုလ်တယောက်ကိုတုံ့ပြန်ပြီးတော့စိတ်ဆိုးရင်
Patama say so that lude po so dawi. Say so need a book of Diago. Say so that book of ha. Bula say so that book of the po so re. And say so need a book of Diago. Toda ne matopia men and name a solution. On nine gate at Sipuayu, Nayajem Epsite. The Jamia Madariu, Piobiani Ubeina Matan Sredi Adenosa Pradasa. Branding Gubi Dan Yadoa, Yoda Do Badamati. Ludioga say so Nirago, Dilu. The Dine Saint Alone, Ejanswa, Midamabia, Niraha. ကိုအကျိုးသူ့အကျိုးနှမျိုးလုံးရဲ့အကျိုးဆောင်ရဲ့ရောက်တယ်။ဟုတ်။တပည့်သားရဲ့အကျိုးစီးပွားလည်းဖြစ်တယ်၊ကိုယ့်ရဲ့အကျိုးစီးပွားလည်းဖြစ်တယ်။ဟုတ်။တပည့်သားစိတ်ဆိုးနေတာကိုသိလို့ရှိရင်ကိုယ့်ညင်ညင်နေလိုက်။စိတ်မဆိုးနဲ့ညင်ညင်နေလိုက်။ညင်ညင်နေလို့ရှိရင်ကိုယ့်အတွက်လည်းအကျိုးရှိတယ်၊သူ့အတွက်လည်းအကျိုးရှိတယ်တဲ့။ လူတွေကအလို့နေနိုင်လားဆိုမနေနိုင်ဘူးဘာလို့မနေနိုင်တော့မာနကြောင့်စိန်ခေါ်ရင်တိမ်ပေါ်လိုက်ပဲတော့ပြောသေးတာတိမ်ပေါ်မှာတက်လို့မမရတာနော်လူတွေရဲ့မာနကအဲ့လိုမာနမာနကြောင့်ဖြစ်တာအဲ့ဒါမာနအဲ့ဒါကြောင့်မင်းကြီးကတော့အဲ့ဒီမာနကိုချိုးနှိမ်ထားပြီးတော့ စေဆိုးနေတာကိုတပည့်သားစေဆိုးနေတာကိုသိရင်တတိနဲ့ငြိမ်သက်အေးချမ်းစွာနေလိုက်တယ်နေရင်ကိုယ်တည်းလည်းအကျိုးရှိတယ်သူတည်းလည်းအကျိုးရှိနှုတ်လုံးရဲ့အကျိုးကိုလိုက်တာကျင်သောရရောက်တယ်ဥပိန္နံတိကိစ္ဆန္ဒနာအတ္တနောစပရဒသစနာမဉ္ဇန်တိပါလို့ဒီရေဓမ္မတာအာကိုဝိရာတယ်နော် ကိုယ်ကိုလည်းကောင်းမှုသူလည်းကောင်းမှုနှစ်ယောက်စလုံးအတွက်ဒေါသကိုဖြေဖြောက်တဲ့နီလန်းကိုအဲသူလည်းကောင်းတယ်ကိုယ်လည်းကောင်းတယ်စိတ်မဆိုးလို့ရှိရင်စိတ်ဆိုးနေတဲ့လူတယောက်ကိုမတုံ့ပြန်မဲနေလို့ရှိရင်ကိုယ်လည်းကောင်းတယ်သူလည်းကောင်းနှုတ်လုံးအတွက်ဒါကုစားခြင်းပဲအဲ့လိုနှုတ်လုံးအတွက်ကုစားတာကိုဓမ္မမှာကြွန့်ကျင်မှုမရှိကြတဲ့ဓမ္မရေးရမှာကြွန့်ကျင်မှုမရှိတဲ့လူတွေက လူမိုက်လို့ထင်ကြတယ်တိခဏ်နဲ့သူကိုလူမိုက်လေသူအတူချောက်အဲ့လို့ထင်ကြတယ်မဟုတ်ဘူးတဲ့အဲ့ဒါတကယ်တမိုးရှိတဲ့အလုပ်ကိုလုပ်တာလို့ပြောတာစနာမင်းညံတိပါလို့ဒီလူတွေကသူ့ကိုပါလာလို့ထင်ကြတယ်အဲ့ဒါတရားမင်းကြီးကတိခဏ်ကြီးရဲ့အကျိုးတရားတွေကိုပြောတာသူကအနံ့ရနေတာလေ โจเนตดุฏฐาละโหวิปัสสิติโกโจเนตดุฏฐาโจเนตดุฏฐาละกองตุเสนี่ละเอ้อเราก็เวติขันปะละเอริมาถ้าตูรู้ပြောได้ตันยันหลอกนับปิมาပြောได้ตันยันหลอกอเปญลันပြောได้สกาอะคุมะเมสวะพะยากะเอ้อเราก็มัจฉะฉะโตหินามะเปกขุยตะโกติวานะเมนโดตะกันปุญญะพลันอุปัสสิวะมานอ ရှင်ဟန်တို့နတ်တွေကိုဒီဝါတွေကိုစိုးရတဲ့တရားမင်းဟာကိုယ့်ရဲ့ကုသိုလ်အကျိုးမိပြီးတော့အသက်မွေးပြီးတော်ရိသနတ်ပြေကိုအုပ်ဆိုးတဲ့မင်းဖြစ်ပါလေခန္တီသောရိဇ္ဇတဝနဝါဒီဘွေတတိသူဟာတိခဏ်ခြင်းနဲ့မကောင်းမှုမှရှောင်ကျင်ခြင်းခန္တီကတိခဏ်ခြင်း သောရိဇ္ဇကမကောင်းမှုကရှောင်ကျင်ခြင်းမဟုတ်တာမလုပ်ခြင်းအကုသိုလ်ရှောင်ခြင်းတိခဏ်ခြင်းနဲ့မကောင်းမှုကရှောင်ခြင်းဆိုတဲ့ဒီကိုကျင့်တရားကိုချီးမွမ်းပြောကြလေးရှိတယ်တူပြောတဲ့စကားတွေကအဲ့ဒါခန္တီနဲ့သောရိဇ္ဇတိခဏ်ခြင်းနဲ့ကောင်းသောအမှုနဲ့မွေးလျောခြင်းမကောင်းတဲ့အမှုကိုရှောင်ကျင်ခြင်းဆိုတဲ့သောရိဇ္ဇသောရိဇ္ဇဆိုတဲ့ပုဂ္ဂိုလ် သူရတ္တကောင်းသောအမှုနဲ့မွေးလျောတယ်လို့မကောင်းတာရှောင်တယ်လို့အဓိပ္ပာယ်ရတယ်။အဲ့ဒီခန္တီနဲ့သောရိဇ္ဇဒီနှစ်ခုကိုတွေ့ပြီးတော့သုံးနေရှိတယ်။တိခဏ်ခြင်းနဲ့ကောင်းသောအမှုမှာမွေးလျောခြင်းဆိုတဲ့
ที่ทุชาเร่กุจินเดียเย่คงเจริญกูเบียวรู้สิเร่เอริลูเบียวบุเต็นนากะตะเก็ดเต็นนากะฮอริตาธนามาวินยอกปี้รยานวุฒิจาเร่ยานดอรีตันตนารอเร่มาวินปี้รยานขันณีจาเร่ปุกกูรีหาเร่ติขันนาကောင်းသောမှုနဲ့မွေးလျော်တာမကောင်းတဲ့မြစ်ကူခန္တီနဲ့သောရတဟာသာသနာပေါင်းနေတဲ့ယဟန်နေဖို့အလှပဆုံးခုံရည်ချင်းပဲဖြစ်တယ်တော့ဘုန်းကြီးဝတ်နေရင်အဲ့ဒါခမာနဲ့သောရတခန္တီနဲ့သောရစာရှိရမယ်လို့ဆိုလို့ဆိုအဲ့တော့လူတွေကပြောရမယ်ဆိုလို့ရှင်ဘုရားဘာသာဖြစ်နေရင်ခန္တီနဲ့သောရစာရှိရမယ်အဲ့ဒါမှအလှပမယ်ဒီလိုဆိုလို့နော်လူတိုင်းလူတိုင်းဟာဖရာတရားတန်ခါယရဏသဘောကိုကိုယ်ဝဲစိတ်ကတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်သိခန့်ခြင်းနဲ့ကောင်းသောအမှုမှာပြောမွေခြင်းဒီတရားနှစ်ပါးဟာဒီတရားနှစ်ပါးရှိမှဘဝဟာတင့်တယ်မှာဖြစ်တယ်ဘုံကြီးဖြစ်နေလို့ရှိရင်လည်းခန္ဒီနဲ့သောရဇသိခန့်ခြင်းမကောင်းတာကိုရှောင်ခြင်းဆိုတဲ့ဒီတရားနှစ်ပါးနဲ့နေထိုင်မှပို့ပြီးတော့လှပတင်တယ်မယ်ဒါမြတ်စွာဘုရားဟောလို့ရတာပဲနော်ရှေ့ရတော့ဇလန်းအနေနဲ့ပြောပြတာဖရာရဲ့ဆုံးမဩဝါဒပေးခြင်းကအဲ့ဒါပဲဒီကအဲ့တော့ဒီတရားနာရတဲ့ပုဂ္ဂိုလ်တွေဟာအေးတို့လူဘဝရောက်လာတဲ့အချိန်မှာတိခဏ်ကြီးနဲ့တော်ရစ်အလို့ဆိုရက်ကောင်းတဲ့အမှုနဲ့မွေးလျောခြင်းသို့မဟုတ်မကောင်းတာမလုပ်ခြင်းဒီတရားနှစ်ပါးဟာတို့အတွက်အကောင်းဆုံးအတင့်တယ်ဆုံးအရေးချင်းနှစ်ရဖြစ်တယ်လို့ရှင်ထဲမှာမှတ်သားပြီးလိုင်းနာကျင့်သုံးကြမှာဖြစ်တယ်ပေါ့နော်ဒါကဝိပဿနာတုတ်ကိုဒါနဲ့ပဲနေကုန်ချုပ်တာအဲ့ဒါနဲ့အလားတူတုတ်တုတ်နောက်ကတစ်ခုရှိတယ်သူဘာတိတဆရာတုတ်တယ်သူဝတိတဆရာဆိုတာအကောင်းဆုံးစကားပြောနိုင်တဲ့ပုဂ္ဂိုလ်သူဝတိတဒုဝတိတဆိုတာနှစ်ခုရှိတယ်။နော်အပြစ်ကင်းတဲ့စကားကိုပြောတာကောင်းတဲ့စကားကိုပြောတာသူဝတိတမကောင်းတဲ့စကားအပြစ်ရှိတဲ့စကားကိုပြောတာဒုဝတိတအဲ့တော့သူဝတိတဒုဝတိတအပြစ်ကင်းတဲ့အပြောအပြစ်မကင်းတဲ့အပြောအဲ့ဒီပြောဆိုမှုနဲ့ပတ်သက်ပြီးတော့ရှင်းပြရမယ်။ဒါကြတော့ရှင်းပြရ။ဘသူပြောတဲ့စကားသည်သူဘာတိတာဖြစ်တယ်လဲ။အပြစ်ကင်းတဲ့အပြောဖြစ်တယ်လဲ။ဘသူပြောတဲ့စကားကအပြစ်မကင်းတာလဲ။အဲ့ဒီမှာထိုင်လူကြီးထားပြီးတော့ပြောတယ်။နော်ကြားထဲမှာထိုင်လူကြီးရှိရမယ်။ဘသူစကားကသူဘာတိတာဖြစ်ပြီးဘသူစကားကထုတ်ဘာတိတာဖြစ်တယ်လဲ။သူဘာတိတာဆရာအပြစ်ကင်းအောင်ပြောတဲ့ပုဂ္ဂိုလ်အပြစ်ကင်းနဲ့စကားကိုပြောတဲ့ပုဂ္ဂိုလ်အနိုင်ရချီထောဝတိတာကရှုံးမယ်အဲ့ဒါလေးပဲမြတ်စွာဘုရားကဇလန်လေးနဲ့ဟောပြတာရှင်တို့ရဲ့ရှေးတုန်းကတကယ်ဖြစ်ပျက်ခဲ့တဲ့အကြောင်းအရာတစ်ခုဟာဒေဝနဲ့သူရာတွေဟာစစ်ပွဲစစ်တိုက်ဖို့ရင်ဆိုင်ရှင်းဆိုင်စစ်ပွဲတစ်ခုတိုက်ခိုက်နေကြတယ်ပေါ့အဲ့ဒီအချိန်မှာဝိပဿစိတ္တိဆိုတဲ့အတုရာခေါင်းဆောင်ကတရားမင်းကြီးကိုပြောတယ်ဟေဒေဝခေါင်းဆောင်ဒေဝနမိန်နာဒေဝခေါင်းဆောင်ငါတို့စကားပြိုက်ပြောကြမယ်သူဝတိတပြောတဲ့ပုဂ္ဂိုလ်အနိုင်ရစကြေးအနိုင်ရစတန်းသူဝတိတာဖြစ်ရင်အနိုင်ရစတံဆိုတော့တရားမင်းကြီးကဟောတိဝိပဿနာသူဝတိတေနဆရာအေးထားလိုက်စိမ့်လိုက်ပေါ့နော်သူဝတိတာဖြစ်လို့ရှိရင်အနိုင်ရစီဟုတ်ပြီပြောကြမယ်ဆိုပြီးတော့ဒေဝအတုရာပရိသတ်နှစ်ဖက်ရှိတယ်ဒေဝပရိသတ်နဲ့အတုရာပရိသတ်အဲ့နဲ့ပရိသတ်နှစ်ခုကြားမှာနှုတ်ဦးကြားမှာစကားပြောကြမယ်အဲသူတို့
Naru biar le sekarang tu, kepsha jam. Tiwan itu rari, kepsha jam. Padu biar le sekarang tu wadi dap sedele. Padu biar le sekarang tu wadi dap sedele. So, kepsha lagi. Elu biar lo, wibasai di adura kau tengah terjauh biar le. Pernah tiwan main nak kata, ke mengasap biar. Tiwa, tiwa, nado ye, kongsong, nak kongsong, tiwa kongsong asabi lo, piao ba. Suro, tajam ya piam piao le. Tumi kuita wibasai di boba tiwa. E dawre na nabi u minu a yin yau ta, minu a yin piao le. Adura dia a yin yau ta u. Aku dah beri nabi u binua yang yau deh bawa dewa abori jini jone lumiuri yang yau deh nadi pilu minuwe wibat sediga we yang biawa terjah lu biaro kami soiro wibat sediga ba biaro tuasa biaro penyoba lampa pisiu no sata badi direko. Tatama bhūdena dhanena dhīrobhala nidhiri. Lūmai sura kaunga. Madhāmya bhūsulushin pūpū sūlāya. Tājamolo ari kaungu pithaṁ bhīviro dhāmiyam hapshate. Pienyā sīra bhūva dhāme. Shayame nayame di kaunga pithaṁ bhīyam. Dhamme bhīyam pūsūlāya. Ada yang pahlau tambia menu. Ada lu wibah sedi adura kongsong apa pure kacaroh. Tu sekarang adura dia awa bijar. Lakau dijar apa? Taruh kacar. Tu biar kita kau. Kau deh sebila lakau dijar. Eri mah. Tiwari harus lekau mendiunya ini jar. Atau rari lekau diri. Terus kau tak biar orang hodai sebiji. Tahu kanya? Tiwari harus ini jar. Eri kama. Webesedi itu rara kau tonga. Tajam mengu biar. Pernah tiwana mainak kata. Keh tika mengle membiaro. Tiwa kau tonga membiaro lusu. Tajam mengu biar bi. Tuka apa biaro lusu. Idriwa hamini balata badi dirna. Perantengu bidan nyadawa. Yoda do ubatamdi. Dapetaka seksu nidaku tilusi. Tadi tawiro. Nyenyeng lini. Eri nyenyeng lini jen. Ichan zwa. No, midam mebiye. Tika miro. Ni jen ha. Pala u dami chenlu ngayu sare. Elu lebiyo leyo. Tiwariya lakho di jau. Adurariya nyei ni jau. Ku kongsong me ku tau kham ha bo da. Nyei ni jau. Araka dhudiya chen tapyo khai. Tapyo ro vipasiti adura kongsong apyo re. Idari wa dite khaya wisam patami wadwa. Sharana minyati palo bayamyayan dite khati. Isa ruhedi domiro kowa pino pino pelayina. Talu miasu yusare daime dua. Tajare. Tikanye abjeku ngamine. Madawe ne aduni tikanye abje. Pabse donso. Palaha. Tikong ngacaulu tikanalu. Tienlalu si. Pobiro kandai lare. Pire nuagu, nuaga ni lai biro kui de. Pire no naga lai jau. Ma pire nuagu ma lai jau. Siya pire visun eri nuaga di biro wain kui mawe. Era luwe, pire nuagu lai da lu. Siung pire lugu, pobiro lumaiga pili me lutua lupio. Elupio reka dura reka lakau di jara. Tiwa reka nyai ni jajan. Oh, tiwa. Tajamin ya, leh.
ตะจังอ่ะบ่าပြောတော့ခုနပြောခဲ့တဲ့မာတတိနဲ့တူတူပြောခဲ့တဲ့ဆွေးနွေးခဲ့တဲ့စကားတွေပဲကာမမင်းညတုဝါမဝါပဲယာမြာယံတိတိခတိတဒ္ဒထပရမအထခန္ဓာယပင်ရောနာဝိသတိကျောင်းလိုပဲတိခန့်နေလို့ထင်းထင်းမထင်းထင်းတိခန့်ရင်းနဲ့ပို့ကောင်းနဲ့ကုโจစီဝါဆိုတာမရှိဘူးယောဟဝေဘလဝါတန်တော်ဒုဗလတ္တတိတိခတိတမဟုပရမခန္ဓာနိသံခမတိတု အာရှိရတဲ့အာမရှိတဲ့လူအပေါ်မှာသီခဏဟာအကောင်းဆုံးသီခဏခြင်းပဲအဲ့ဒါကိုအမျက်ဆုံးသီခဏခြင်းလို့ခေါ်တယ်ဘာဖြစ်လို့လဲဆိုတော့အာမရှိတဲ့လူကတော့အာမရှိလို့အမြဲပဲသီခဏနေရတာတဲ့ညသီခဏနေရအာရှိရတဲ့သီခဏနာမှာပိုကောင်းတယ်အပလန္တံပလန်အဟုယတ္တပါလပလန်လူမိုက်တွေအသုံးပြုတဲ့အာကိုဒါအာမဟုတ်ဘူးလို့ပြောရမှာဖြစ်တယ် ပလတ္တဓမ္မကုဋ္ဌတပတိဝဒနာဝိသတိတရားဓမ္မနဲ့အညီပြောဆိုအသုံးချတဲ့ပုဂ္ဂိုလ်ရဲ့အင်အားကမှတုံ့ပြန်ပြောစရာမရှိအောင်ကောင်းတဲ့အင်အားဖြစ်တယ်တတ်တိဝဒေနပပိယောယောကုဋ္ဌံပတိကုသတိကုဋ္ဌံအပတိကုသံတော့သင်္ကမ္မံဇေတိထုတ်စေရစိတ်ဆိုးနေတဲ့ပုဂ္ဂိုလ်ကိုပြန်ပြီးတော့စိတ်ဆိုးတဲ့လူကပို့ဆိုးတယ်စိတ်ဆိုးတဲ့လူတဲ့တောင်းဆိုသေးတယ် ကုဋ္ဌံအဝတိကုသံတော်စိတ်ဆိုးတဲ့ပုဂ္ဂိုလ်ကိုမေတ္တာမပြတ်သီးခံပြီးတော့နေတဲ့ပုဂ္ဂိုလ်ဟာသင်္ကမ္မံဇေတိထုတ်เสียအောင်မုခက်ခဲတဲ့စစ်ပွဲကိုအောင်နိုင်ခြင်းပဲဖြစ်တယ်ဥပိန္နံမထစရတိအတ္တနောစပရဒသပရံသင်္ကမ္ပိတံညတဝယောတတောဥပဒံတိတဖက်သားတော်သားထွက်နေတာကိုသိလို့ရှိရင်တတိရှိရှိနဲ့ငြိမ်းချမ်းစွာသီးခံပြီးတော့နေလိုက်တာဟာ ကိုအကျိုးလည်းကျင့်ရရောက်တယ်သူအကျိုးအတွက်လည်းဆောင်ရရောက်တယ်ဥပိန္နံတိကိစ္ဆန္ဒနာအတ္တနောစပရဒသစနာမဉ္ဇန်တိပါလို့တိရေဓမ္မတအကောဝိတာနှစ်ဦးစလုံးအကျိုးရှိအောင်ကိုချိုးသူချိုးနှမျိုးလုံးရအောင်ဆောင်ရတတ်တဲ့ပုဂ္ဂိုလ်ကိုတဲ့ဓမ္မရေးရမကျွမ်းကျင်နဲ့မလိမ္မာတဲ့ပုဂ္ဂိုလ်တွေကတူမိုက်လို့ထင်ရတာလူမိုက်လို့ထင်ရတယ်လို့ အဲ့ဒီလိုတကြမင်းကပြောတဲ့အခါမှာတေဝရတွေကဩဝါပေးကြတယ်အသူရာတွေကငြိမ့်နေကြတယ်နော်နောက်အဲ့ဒီတိုင်းလူကြီးတွေကဆုံးဖြတ်တယ်တေဝအသူရာတွေနှစ်ဦးနှစ်ဖက်ဖွဲ့စည်းကြတယ်တိုင်းလူတိုင်းလူကြီးတွေကဘာပြောတော့ဆို ဝေပန်စိတ်တိအတုရခေါင်းဆောင်ပြောတဲ့စကားကတဲ့ထုတ်ပါတယ်ဓာပါတယ်ရှိုက်ဖို့နှက်ဖို့တွေပါနေတယ်တဲ့လက်နဲ့ကင်ဆွဲပြီးတော့အငင်းခုံတွေဖြစ်တယ်တဲ့နော်ငင်းခုံနာရှံဖြစ်တာတွေပါတယ်တဲ့ဓေဝကိုအစိုးရတဲ့တရားမင်းပြောတဲ့စကားတွေရတာတော့တဲ့ ထုတ်မပါဘူးဓာမပါဘူးအငင်းခုံမရှိဘူးငြင်းချမ်းတဲ့အရာဖြစ်တယ်အဲ့ဒါကြောင့်မို့လို့ထေဝပြောတဲ့ဟာကမှန်နေတော့ကကြီးပါငြင်းချမ်းမှုကိုဥတီလို့တက်ကရဲ့စကားကသူ့ဘာတိတာဖြစ်တယ်ဒါကြောင့်မို့တက်ကသည်သူ့ဘာတိတာဖြစ်လို့သူ့စကားသည်အနိုင်ရစေဆိုထိုင်လို့ရအဲ့လိုဆုံးဖြတ်လိုက်တယ် ဒီတုတ်တံမှာဒီလိုဆိုထားတယ်။ဒါကနိုင်ရတော့။အဲ့တော့အတုရနဲ့ထေဝရုရဲ့စကားစစ်ထိုးပဲမှာလည်းပဲထေဝကနိုင်ရသွားတယ်။ဘာလို့လို့ဆိုသူကငြင်းညာရေးစကားပြောတာ။တကယ်ကိုထုတ်မပါဒါမပါ။အီချမ်းနဲ့ပဲကိုပြောတာ။ အာဒုံနဲ့တာနဲ့ဒုံဒုံချင်းဒါဒါချင်းနော်ဆိုတာတွေကလူမိုက်စကားတွေဖြစ်တယ်ပေါ့ဒုက္ခဒုံနဲ့တုံ့ပြန်မဲဒါဟုတ်တာနဲ့တုံ့ပြန်မဲဆိုတာဒါလူမိုက်စကားတွေဖြစ်တယ်ပေါ့အဲ့တော့ကောင်းတဲ့စကားမဟုတ်ဘူးအဲ့ဒါကြောင့်မို့လို့တရားမင်းရဲ့ပြောတဲ့စကားကသူ့ဘာတိတာဖြစ်လို့ငြင်းချမ်းမှုကိုရှေ့ရှုတာဖြစ်လို့သူ့စကားကအနိုင်ရတယ်ဆိုပြီးတော့လို့ဆုံးဖြတ်လိုက်တာ တုပါတိတာဆရာတုတ်တံဆိုအဲ့ဒါကိုပြောတာနော်ဒါကြောင့်
ที่ตัวเด่นนั่นตัวหาได้ไปอะไรทุรุเวกาทารีทุรุเวตัวที่เปลี่ยนสุราเจ้าอย่างเนี่ยปฏิบัติเราเคยพิจารณาเลยพอโหรงอะไรมาดลีเนี่ยตะการเนี่ยเปลี่ยนนามเปลี่ยนสักการที่จารอที่วันเนี่ยอดุระข้องสองหนูเปลี่ยนนามเปลี่ยนสักการนี่เนี่ยพอพิจารณาเพื่อเดี๋ยวเช็คเห็นตัวเดิมเรียกได้บ่าวนู้ ปีกัดดอลล่าแต่ยามีเอี่ยยี่ชิ้นนี่ฮะเอ็มดามะลีซาได้เด็ดตัวกองนี่เอี่ยยี่ชิ้นนี่พี่เด้สุดาอูที่สีน่าเลยจ้าบีทุกทีเรากองนู้นเอี่ยยี่ด้วยดิมีมีรูดันนั่นยาวจริงจังจะกบว่ามีอาทุ่นเนี่ยสุดาขันอยู่บีขันดีดอเรซ่ากูเจนเดียเนี่ยพี่สองจูซ่าอาทุ่นนั่นยาวไปสิกงตรี ชีเจชายาสิมเพียพยาวิโดดดีธรรมะอดีญะยาสิมาดาเลนิบันชันดาโกยมอบิวไนบาดอเจ้าธรรมะอดีญะยาสิเดียสิดันยาเลยธรรมะตะเป็นสิ่งจิมบา ผิวโลจ่าอยู่อเมดาดานะธรรมดานะเดียร์ลูโรโกเปลือกจ่าบ้าโกอีเดียร์ดอมยาโกโยติลิมยาสวามัมมัตตาตาอายุทาเลยนาจ้าจ่าบ้าโกอีเดียร์ดอมยาโก ตาดับวัตถุสุจุโรภิญปุจจาจาบาโกอิเสนียคุอาทุปิโรจายาโตอีกามุอีกุตุสุจุติเนบันชันนาอิอาจารย์ทอบันพิบาสีดรีอีกามุอิ ผู้บากาโกอเมอภาอภูพวาสวยมิวญาติโดอากุตุอเมียเวงหาบากโกอิอาตนารสสาวเนลกสาวเนโดอากุตุอเมียเวงหาบากโกอิต้องเสด็จบงจินลีกงโน ลงสมญาสาตัตวะโตติกุตุอเมียโกสิยาจะกงนิภิเวโกสิเนภยาฉันนาจะติภิจะวาเสกงตรี